င်္ဂလာပါရှင်ဖေဖော်ဝါရီလ20ရက်နေ့အတွက်မိုးလေဝသအခမ်းအနားတွေရောတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖန်ရွှေရရှိထားတဲ့ကျွန်တော်တို့ဒိန်မောင်းကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းတို့မှာတိန်သင်းတရာနေတိန်ထူရနေပြီးတော့ကျန်ဘင်္ဂလားပင်လယ်ရောမှာတော့တိန်နှင်းငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်ခမ်းအနားကတော့မြန်မာကယ်ရန်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာလှိုင်းနှင်းငယ်နဲ့လှိုင်းအသင့်တန့်ရှိနေပါတယ်။လှိုင်းမြင့်နေရတော့၄ပြည်ရာနေ9ပြည်လောက်မြင့်တက်နေပါတယ်။မိုးရွာတနင်္လာမှာမှာချက်တွေကတော့တနင်္လာရီတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာွက်ကြောင်မိုးနဲ့ငယ်ထချောရနိုင်ပါတယ်။စကိုင်းတိုင်းထပ်ပိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာတင်းတင်းတက်ဖြစ်ထွားနိုင်ပြီးတော့ကြံပြည်နယ်တိုင်းမှာအများအားဖြင့်တာယာနိုင်ငယ်လုခံမှန်းထားပါတယ်။နေပူချိန်ခမ်းမှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေအနေနဲ့မကွေးတိုင်းမှာ34ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းပိုင်းမြို့တော်ကြီးတွေမိုးလေဝသခမ်းမှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။